နေဘူးချင်းနေဆက်လက်မြင့်တက်နေပြီးဒေသချုံမှာအချိန်ခါမဟုတ်မိုးထချုံရွာမယ်လို့ဆိုပါတယ်။ရာသီဥတုအကူပြောင်းကာလဖြစ်တဲ့မိုးကြုတ်ကာလမေလမှာမုတ်တော်မုံဝင်ရောက်မိချိန်အပူချိန်ဆက်လက်မြင့်တက်နေပြီးနေ့လယ်ပိုင်းနဲ့ညနေပိုင်းမှာမိုးတိမ်တောင်ငယ်တွေစတင်ဖြစ်ကအချိန်ခါမဟုတ်မိုးထချုံနိုင်ခြင်းရှိကြောင်းမေလတရနေ့မှာမိုးစလာကသတင်းထုတ်ပြန်ပါလေ။မြန်မာနိုင်ငံကိုမုတ်တုံလေမဝင်ရောက်မီကာလအတွင်းလေတို့မငြိမ်မသက်ဖြစ်ပေါ်ခြင်းနေပူခြင်းမြင့်တက်ခြင်းအပူပြန်တက်တိမ်ကြောင်းညနေပိုင်းမိုးတိမ်တောင်တွေဖြစ်ထွန်းခြင်းပါဝင်လေပြင်းတိုက်မိုးကြိုးပြက်လျှက်စီးလက်မိုးသီးကျွေနေရာကွက်ကြားမိုးထချုံရွာနိုင်ကြောင်းထုတ်ပြန်ထားပါလေ။အခုတစ်ပတ်နောဘမလာတဲ့လေပွေလိုင်းနဲ့အရှင်ကြောင်းအိန္ဒိယနဲ့ဘင်္ဂလားဒေ့ရ်နယ်စပ်မှာမြန်မာနိုင်ငံလက်ပိုင်းတော်တက်ရောက်စေနိုင်ပြီးနိုင်ငံတော်အချိန်ခါမဟုတ်မိုးထချုံနိုင်တယ်လို့ဆိုပါတယ်။လက်ရှိအချိန်ထိနေပူချိန်နဲ့ဆက်လက်မြင့်တက်နေပြီးမေလ၁ရက်နေ့မှာရန်ကုန်မှာပူချိန်40ဒီဂရီစင်တီဂရိတ်မန္တလေးနဲ့မကွေးမှာ43ဒီဂရီစင်တီဂရိတ်ပဲခူးမှာ41ဒီဂရီစင်တီဂရိတ်နဲ့မုံရွာမှာ42ဒီဂရီစင်တီဂရိတ်ရှိပါတယ်။မြန်မာနိုင်ငံလက်ပိုင်း6မြို့မှာတော့မိုးလေဝသစခန်းဖွင့်လှစ်ပြီး56နှစ်ကျော် AB 29ရင်းနဲ့မှာအမြင့်ဆုံးပူချိန်48ဒီဂရီစင်တီဂရိတ်ထိပူခဲ့ပါတယ်။ AB လရဲ့ပြင်းမြောက်ပူချိန်ထံစကိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းမှာအပူချိန်5ဒီဂရီမှ6ဒီဂရီထိမြင့်တက်ခဲ့ပါတယ်။နေပြည်တော်မန္တလေးမကွေးပုဂိုးရန်ကုန်အေရာဝတီတနင်္သာရီနဲ့ရှမ်းပြည်နယ်အရှေ့ပိုင်းမှာလည်းပြင်းမြောက်ပူချိန်ထံ3ဒီဂရီမှ4ဒီဂရီဆဲလ်စီယပ်ထိအပူချိန်မြင့်တက်ခဲ့ပါတယ်။ချင်းပြည်နယ်ရောခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်မှာလည်း2ဒီဂရီဆဲလ်စီယပ်စီပိုခဲ့ပါလေ။ပြီးခဲ့တဲ့24နှစ်အတွင်းချင်းပြည်နယ်မှာနေရာအနှံ့ပြောင်းမှုရတော့ပြီးစကိုင်းနဲ့ကချင်ပြည်နယ်မှာနေရာကျကျ၊မန္တလေးနဲ့ရှမ်းမြောက်မှာနေရာကွက်ကြောမိုးထချုံရွာခဲ့တယ်လို့သိရပါလေ။ကျန်တိုင်းနဲ့ဒေသကြီးချုံမှာလည်းလာမယ့်ရက်ပိုင်းတွင်မိုးရွာတော်နိုင်ခြင်းရှိပါလေ။မုံရောင်မှာဆိုရင်မိုးသက်လေပြင်းတိုက်ခိုက်မှုကြောင့်နေရာအနှံ့ပြောင်းသစ်ပင်သစ်ကိုင်းတွေကျိုးချဓမီးတံတွေလဲပြုတ်မှုဖြစ်ခဲ့ပါလေ။မေလတရနေ့ညနေပိုင်းကမိုးသက်လေပြင်းကျရောက်တဲ့အတွက်ဒီလိုမျိုးဖြစ်ခဲ့ရတာလို့ဆိုပါလေ။မုံရောင်မျိုးအနှံ့သစ်ပင်ကြီးတွေသစ်ပင်သေးတွေလဲတဲ့ခိုင်းတွေကျိုးတယ်။ကြောက်ကလမ်းမကြီးကအပင်ကြီးများစုတွေလဲပါလေ။နောက်ပြီးတော့လျှက်စင်မီတံတွေလဲတယ်လို့ဆိုပါလေ။လေပြင်းတိုက်မှုကြောင့်မုံရောင်မျိုးလေတီကျောင်းတိုင်းတွင်ရှိလေတီဆရာတော်ဖခင်ကြီးသတင်းသုံးတော်မူအရမနောရမစင်ကြံကျောင်းရှိရှိတတက်နှစ်တရာကျော်ကိုကိုပင်ကြီးပါကျိုးပဲကြောင်သိရပါသည်